မင်္ဂလာပါကျွန်တော်ရဲ့စတုတ္ထအကြိမ်မြောက်ကျင်းပပြုလုပ်မယ်သာသနာပြုခွင့်တော် project မှာကျွန်တော်ရဲ့ဆွေမျိုးသားချင်း online ကခင်မင်းတည်ကြကြကုန်သောမိတ်ဆွေများကျွန်တော်အားကိုးရသောဆွေမျိုးများအားလုံးသိစေဖို့အတွက်နှိုးဆော်လိုက်ပါတယ်ဒီ၄ချိန်မြောက်သာသနာပြုခွင့်တော် project ကိုတော့1388ခုဒုတိယဝါဆိုလာဇန်14ရက်ခရစ်တက္ကရာအဖြစ်ဆိုရင်တော့28ရက်ဇူလိုင်လ9လပိုင်းပေါ့လေ2026ခုအင်္ဂါနေ့ဖြစ်ပါတယ်အဲ့ဒီနေ့မှာပဲကျွန်တော်သွားပြီးတော့ဒီအလောကယုံတိုက်တော်တို့သွားပြီးတော့လှူပါအောင်မယ်အဲ့တော့ပထမဦးဆုံးစတင်ပြီးတော့ဒီလှူလေးက28ရက်နေ့9လပိုင်း28ရက်နေ့ဘာလို့ယူလဲရတော့ဆိုတော့ကျွန်တော်ခုမအီဖြိုးလို့ပေါ့လေမိသားစုပေါ့တောင်မျိုးဟင်းလေးချက်ပေါ့မရဘူးတာနန်းတော်လက်ရတောင်မျိုးဟင်းလေးချက်သူတို့မိသားစုကနေပြီးတော့သူ့ဖေရဲ့တစ်နှစ်ပြည့်နှစ်ပတ်လေစွန့်ကပ်ဖြစ်เสียလူချင်းပါတယ်ဆိုပြီးတော့ကျွန်တော်ဆက်သွယ်လာတဲ့အတွက်ကျွန်တော်အင်္ဂါနေ့ကိုရွေးချယ်လိုက်ပါတယ်နောက်ဖြစ်ချင်တော့1388ခုဒုတိယဝါဆိုလဖြည့်ကျော်တရက်နေ့ဟာအင်္ဂလိပ်လို20နဲ့မှ30ရက်နေ့တော့ကြာတယ်ဗောလေ28 29 30ဆိုတော့အဲ့ဒီနေ့မှာတန်ဃာတွေကဝါဆိုကြမှာဟုတ်ဝါဆိုကြမှာဆိုတော့ကျွန်တော်ဒါဝါဆိုဝါမဆိုမီ2ရက်အလိုပေါ့လေဒီလိုနဲ့ကျွန်တော်အခုဒီခုကျွန်တော်ရဲ့ Viber ကနေပြီးတော့ခင်မင်းရွက်ရှိပြီးသားဝေဘရင်တင် site ပေးကြတဲ့သူတွေနောက်ခုလိုမက်အီဖြိုးလို့လိုမိသားစုထိမ့်မှန်လေးလှူတာလေးဒါလေးတွေနဲ့ကျွန်တော်ခုစရုပ်ထအကျိတ်စပါမယ်နောက်တလားလျင်တစ်ချိန်မြောက်ကျွန်တော်လှူသွားပါမယ်တလားလျင်တစ်ချိန်မြောက်လှူသွားပါမယ်အဲ့တော့ဒီအလှူကိုကျွန်တော်တို့အတူကပါဝင်ပြီးတော့လှူနိုင်အောင်ကျွန်တော်ရဲ့ရည်ရွယ်ချက်အရာကျွန်တော်ဒီကနေပြီးတော့လက်ဆောင်တုပ်ပြန်နဲ့အိဆာတရားလွယ်တော်လေးတွေယူပါယူပြီးပြီဆိုလို့ရှိရင်10ဘုံတစ်ဘုံသာသနာအကျိုးအတွက်ထည့်ပါယခုဗီဒီယိုထဲမှာပါတဲ့အတိုင်းပဲသာသနာပြုပင်တော်လေးတွေကိုကျွန်တော်ဆွေမျိုးများနဲ့အတူစိုက်ချပြုကြအောင်ဆိုအပင်တစ်ထောင်မှာတပင်သာရှင်မစီကျွန်တော်ထီတော်ဝါရသာနာတော်မြတ်ကြီးအတွက်တမျိုးတရွာဒရီတာတော့အေးချမ်းသာယာရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ကူကြပါအောင်လှူကြပါအောင်ယူကြပါအောင်လို့နှုတ်ခွန်းဆက်တာလိုက်ပါတယ်နော်ကျေးဇူးပါ